မြောက်ရီဒရုန်းတိုက်ခိုက်မှုကိုဆောင်ရွက်ခဲ့တဲ့ပြည်သူ့ကာကွယ်တပ်မတော် PDF ဒရုန်းလက်ရုံတပ်1831ဖက်ဒရယ်ဝင်းကိုစုငွေမြမကြက်ငွေ300ချိမြင့်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနကအသိပေးထုတ်ပြန်ပါတယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှလုံခြုံရေးအစည်းအဝေးပြုလုပ်နေစဉ်စတင်ပါလ3ရက်ညပိုင်းမှာတော်လိုင်းပူပေါင်းတပ်တွေကဒရုန်းနဲ့တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းမြောက်ရီခရိုင်အုပ်ချုပ်ရေးမှူးဦးစိုးတင်ရင်ထင်းရဲတပ်ဖွဲ့ဒူရဲမူနေလင်းစိုးအပါဝင်၅ဦးဘုံထိမှန်တိတ်ဆုံးခဲ့ပြီးပြင်းထန်ထန်ရာစိုးရင်ရသူ၅ဦးအပါဝင်၁၁ဦးဒဏ်ရာရခဲ့ပါတယ်။အဲ့ဒီစစ်ဆင်ရေးကိုအောင်မြင်အောင်စွမ်းဆောင်နိုင်ခဲ့တာကြောင့် PDF ဒရုန်းလက်ရုံတပ်1831ဖက်ဒရယ်ဝင်းကိုစုငွေအဖြစ်မြမကြောက်ငွေ300ချိမြင့်ခဲ့တယ်လို့အန်ယူဂျီကာကွယ်ရေးကမနေ့ကထုတ်ပြန်ပါတယ်။စုချင်းမြက်ပွဲအခမ်းအနားကိုတော့ကာကွယ်ဝင်ကြီးဌာနပြည်တော်စုဒုတိယဝင်ကြီးနိုင်ကောင်းရွတ်တောင်ပိုင်းစစ်ရေးသားဒူးစစ်ရေးသားမူနဲ့ရဲဘော်ဆော်ရှာနဲ့ဒရုန်းလက်ရုံတပ်1831ဖက်ဒရယ်ဝင်းတာဝန်ရှိသူတို့တက်ရောက်ခဲ့တယ်လို့ဆိုပါတယ်ခင်ဗျာ။နောက်ထပ်ပြပြပေးမယ့်သတင်းကတော့မုံရွာမြို့ညောင်မင်းသားရက်ွက်ကအာနာသိန်းစစ်တပ်ကို PDF တွေတိုက်ခိုက်ခဲ့တဲ့သတင်းပါ။စကိုင်းတိုင်းမုံရွာမြို့မုံရွာအမြင့်လမ်းပေါ်ကညောင်မင်းသားရက်ွက်မှာတပ်ဆွဲထားတဲ့အာနာသိန်းစစ်တပ်ကိုစတင်ပါလ28ရက်နေ့ကတိုက်ခိုက်ခဲ့တယ်လို့မုံရွာခရိုင်ပြည်သူ့ကာကွယ်တပ်မတော်ချင်းတွဲအတက်ဖို့စ်တရင်၄စီကတည်ရပါတယ်။အာနာသိန်းစစ်တပ်ဟာအင်အား40ခန်းနဲ့ညောင်ပင်သာရက်ကွက်မှာတက်ဆွဲနေတာဖြစ်ပြီးညနေ4:15မိနစ်လောက်မှာလက်နက်ကြီးလက်နက်ငယ်တွေနဲ့အနီးကပ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲ45မိနစ်ခန့်ကြာအောင်ဖြစ်ပွားခဲ့ပြီးအာနာသိန်းစစ်တပ်ဘက်ကလည်း5ဦးသေဆုံးခဲ့တယ်လို့20ကျော်ဒဏ်ရာရသွားတယ်လို့လည်းပြောပါတယ်။အင်အားက40လောက်ရှိပြီးတက်ခိုက်ချိန်မှာအာနာသိန်းစစ်တပ်ဘက်ကတပ်သား5ဦးတန်းသေးသွားတယ်လို့ကာညာနာရုံဘက်ကနေ60မမနဲ့ပြန်ပြစ်ခဲ့တယ်လို့မုံရွာခရိုင်ပြည်သူ့ကာကွယ်တပ်မတော်တရင်လေးတာဝန်ခံက The Nation Voice ကိုပြောပါတယ်။ဒါအပြင်ဒဏ်ရာရရှိသူအာနာသိန်းစရရဲ့စစ်သား20ကျော်အထက်ကဆေးဦးဟာဆေးရုံမှာထပ်ပြီးတေဆုံးတာကိုသိရတယ်လို့လည်းသူကဆိုပါတယ်ခင်ဗျာ။